မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စီရပါအဒီမှာသက်ရှင်းနေတာရှိသေးတဲ့မင်းကလင်ကယ်တူးကိုအတ္တမချစ်သတ်ဖြတ်ခဲ့တဲ့အမှုနဲ့ပတ်သက်ပြီးဟိန္ဒူနဲ့မွတ်စလင်တွေကြားလူမှုရေးတမမှုတွေရှိပါကိုလည်းစိုးရိမ်နေကြပါတယ်။မလေးရှားမှာရွေးကောက်ပွဲကျင်းပဖို့နေ့ကလာနေပါပြီ။ရွေးခံမဲ့သူတွေထဲမှာအသက်62နှစ်အရွယ်ဝင်းကြီးချုပ်ဟောင်းမဟာသီယာမိုဟာမက်လည်းရေပန်းစားနေပါတယ်။အမိဝန်တွေကအချိန်၄လလောက်စောပြီးမွေးဖွားခဲ့ပေမဲ့ရှင်သန်နိုင်ခဲ့တဲ့ကလင်ကယ်တူးရဲ့အကြောင်းကိုလည်းရှုစားမှာပါခင်ဗျာ။အိန္ဒိယနိုင်ငံမှာအတ္တပမှုတွေနဲ့ပတ်သက်လို့ပြင်းပြင်းထန်ထန်အရေးယူဖို့တောင်းဆိုမှုတွေရှိနေကြတဲ့ကြားမှာပဲဆက်ကျော်သက်မိကလေး၃ဦးကိုအတ္တပချစ်သတ်ဖြတ်တာတွေထပ်ဖြစ်ပွားခဲ့ပါတယ်။အိန္ဒိယမှာတနေ့ကမတိမ်မှုပေါင်း4000လောက်ဖြစ်ပွားလေရှိပါတယ်။အဲ့ဒီထဲမှာ၈နှစ်အရွယ်သမီးငယ်လေးတူကိုအုပ်စုလိုက်အတ္တပချစ်သတ်ဖြတ်ခဲ့တဲ့အမှုလည်းပါဝင်ပါတယ်။အဲ့ဒီမှုမှာမိကလေးဟာမွတ်စလင်ဖြစ်ပြီးပြင်းမှုကျူးလွန်ခဲ့တယ်လို့သံသယရှိခန်းသူတွေကဟိန္ဒူတွေဖြစ်နေရကြောင်းလူမှုရေးတင်းမာမှုတွေရှိလာနိုင်တဲ့အတွက်ဒီမှုကိုပြည်내ပြည်ပမှာစစ်ဆေးဖို့အတွက်တရားရုံးကဆုံးဖြတ်ခဲ့ပါတယ်။မတ်တရားတွေကဆက်ပြောပြမှာပါ။အိန္ဒိယနိုင်ငံမှာနောက်မင်းကလေးငယ်တဦးကိုအာတမကျင့်တပ်ဖြတ်ခဲ့တဲ့ဖြစ်ရပ်ထပ်ဖြစ်ခဲ့ပြန်တာကြောင့်လူတွေလမ်းပေါ်ထွက်ဆန္ဒပြနေကြပြန်ပါပြီ။ဒီတစ်ခါမဒိန်ကျင့်ခံခဲ့ရတဲ့ကလေးမလေးဟာ၈နှစ်တောင်မပြည့်သေးပါဘူး။သူဟာမွတ်စလင်အသိုင်းအဝိုင်းကဖြစ်ပြီးသူတို့တွေဟာဂျမ်မူးနဲ့ကက်ရှမီးယားပြည်နယ်တောင်ကြားတစ်လျှောက်လှည့်လည်နေထိုင်နေကြသူတွေပါ။တနေ့မှအဲ့ဒီကလေးမလေးမြင်းကျောင်းထွက်ရင်အခုလိုအတင်းအဓမ္မဖန်ဆီးခေါ်ခံခဲ့ရတာပါ။ရဲတွေရဲ့အပြောအရကလေးမလေးရဲ့လူမျိုးအတိုင်းဝိုင်းကိုအဲ့ဒီနေရာကနေထွက်သွားစေခြင်းနဲ့ဟိန္ဒူတွေကသူ့ကိုမဒိန်းချင်းရိုက်နှက်ပြီးတပ်ဖြတ်ခဲ့တာလို့ဆိုပါတယ်။ကလေးမလေးရဲ့မိသားစုဝင်တွေကတော့တရားဥပဒေရဲ့အဆုံးဖြတ်ကိုစောင့်နေပါတယ်။ဘော့ချက်ကလဒါတီခပ်ဆူရတီချလာကျမသမီးလေးကရုပ်ရည်ချုံမောတွက်လက်ချက်ချပြီးထက်မြက်သူလေးပါ။သူ့ကိုတိုက်ခတ်ခဲ့သူတွေကိုလည်းကျမသမီးလေးခံစားခဲ့ရတယ်လို့အလားတူပြန်လည်ခံစားရစေဖို့ပဲကျမလိုလားပါတယ်။ဒါကတော့ကလေးမလေးကိုသတင်းတပတ်ကြာထိမ့်သိမ့်ချုံနှောင်ထားခဲ့တယ်ဆိုတဲ့ဟိန္ဒူဘုရားကျောင်းမှာဒီကိစ္စနဲ့ပတ်သက်လို့လူ၈ဦးကိုဖမ်းထားပြီးပါပြီ။ဒီဘုရားကျောင်းနဲ့မနီမဝေးမှာတော့အဖမ်းခံထားရသူတွေရဲ့မိသားစုဝင်တွေဒေသခံရွာသားတွေကထိုင်ဆန္ဒပြနေကြပြီးဒီကိစ္စကိုပြည်내အဆင့်အထိစုံစမ်းစစ်ဆေးပေးဖို့တောင်းဆိုနေကြပါလိမ့်။အဖမ်းခံထားရတဲ့သူတဦးရဲ့သမီးဖြစ်သူကဒီကလေးမလေးကိစ္စမှာအမှုမှန်ပေါ်ပေါက်ဖို့သူ့အနေနဲ့လည်းဆန္ဒရှိတယ်လို့ဆိုပါလိမ့်။မွတ်စလင်ကြီးစိုးတဲ့ပြည်နယ်မှာဟိန္ဒူအတိုင်းအဝိုင်းတွေကိုပြစ်မှတ်ထားခံရမှာသူကစိုးရိမ်နေပါတယ်။ हमारे हिंदू एकता मंच को बहुत टारगेट किया जा रहा है। हिंदुओं की हिंदू တွေစီလုံးညီညွတ်မှုကိုတိုက်ခိုက်ခံခဲ့ရတယ်လို့ကျမတို့ရဲ့အသံတွေလည်းဖိနှိပ်ခံထားရတယ်။အမျိုးသားအားလုံးလည်းအဖမ်းခံထားရတယ်။ဒီကိစ္စကိုတရားဥပဒေနဲ့အညီဖြစ်စေရမယ်လို့အိန္ဒိယဝန်ကြီးချုပ်မိုဒီကကတိပေးထားပြီး၁၂နှစ်အောက်ကလေးတွေကိုအာတမပြုကျင့်သူတွေကိုတေဒံပြစ်ဒဏ်ချမှတ်နိုင်ဖို့သူ့ဝန်ကြီးအဖွဲ့ကအတည်ပြုထားပါတယ်။ပြီးခဲ့တဲ့၅နှစ်တုန်းကလည်းဒေလီမျိုးကကျောင်းသူလေးတူကိုအုပ်စုဖွဲ့မရင်းကျင့်ခဲ့တာနဲ့ပတ်သက်လို့ဆန္ဒပြခဲ့ကြပြီးပုံမတင်းကျပ်တဲ့ဥပဒေတွေချမှတ်ပေးဖို့အစိုးရကိုတောင်းဆိုခဲ့ပါတယ်။ကျမသီရနှွေပါရှင်။ကိုရောနိုင်ငံတကာသတင်းတွေကိုဆက်ပြီးရှုစားကြရပါခင်ဗျာ။ရုရှားမှာတော့ဗလာဒီမီယာပူတင်ဟာသမရဖြစ်၄ချိန်မြောက်တပ်တန်းတာဝန်ကိုထမ်းဆောင်ဖို့ကြံသစ္စာချိန်ဆိုခဲ့ပါတယ်။သူကတိုင်းပြည်ကိုမေကုံးပြောကြားခဲ့ရမှာနောက်6နှစ်တပ်တန်းတွင်းသမန်ရုရှားပြည်သူတွေရဲ့လူနေမှုဘဝတွေတိုးတက်ဖို့နဲ့တိုင်းပြည်စီးပွားရေးကိုဦးစားပေးပြီးလှုပ်သွားမယ်လို့ပြောခဲ့ပါတယ်။သူကရုရှားအင်အားတောင်းတဖို့အရေးကြီးတဲ့အကြောင်းလဲဆိုပါတယ်။မစ္စတာပူတင်ဟာရုရှားကိုသမရဖြစ်တော်လကောင်းဝင်ကြီးချုပ်ဖြစ်တော်လကောင်းအုပ်ချုပ်လာခဲ့တာဟာဆက်ရှင်နေရှိလာပြီဖြစ်ပါတယ်။အိန္ဒိယသမ္မတဟာဆန်ရူဟာနီကအီရန်ရဲ့နျူကလ িয়ার ကိစ္စချုပ်ဆိုထားတဲ့စာချုပ်မှာအမေရိကန်မဟုတ်ဘဲကျန်းနိုင်ငံတွေကအီရန်ရဲ့အကျိုးကိုကြည့်ပေးမယ်ဆိုရင်ဒီစာချုပ်ကိုဆက်လက်လိုက်နာသွားမယ်လို့ပြောပါတယ်။အစိုးပိုင်းကပြည်ထောင်နိုင်ငံကြီးရဲ့ဝင်ကြီးကပြင်သစ်ဂျာမနီနဲ့ဗြိတိန်တို့ကဒီသဘောတူညီချက်ကိုဆက်လက်ထိန်းသိမ်းသွားခြင်းနဲ့အကြောင်းလည်းပြောပါတယ်။အမေရိကန်သမ္မတထရန့်ကတော့ဒီသဘောတူညီချက်နဲ့ပတ်သက်လို့ဖြစ်တင်ဝေဖန်နေပြီးလာမယ့်ရက်ပိုင်းတွင်းဒီစာချုပ်ကနေနှုတ်ထွက်မလားဆိုတာကိုဆုံးဖြတ်သွားမယ်လို့ပြောပါတယ်။ဣသရေလလူ့ကျိုးရေးဆိုင်ရာကက်ဘိနက်အဖွဲ့ဝင်ဝင်ကြီးတူကဆီးရီးယားသမ္မတဘာရှားအာဆတ်ကဣသရေလကိုချိန်းချောက်နိုင်လောက်တဲ့အထိအီရန်တပ်ဖွဲ့တွေကိုဆီးရီးယားတဲ့ပေးဝင်မယ်ဆိုရင်သူတို့ဘက်ကသမ္မတအာဆတ်ကိုလုံခြံပစ်နိုင်တယ်လို့ပြောလိုက်ပါတယ်။အီရန်ဟာဆီးရီးယားပြည်တွင်းစစ်မှာသမ္မတအာဆတ်ကိုထောက်ပံ့ပေးဖို့အတွက်တပ်ဖွဲ့တွေကိုဆေးလွှတ်ထားပါတယ်။
အစ္စရေးကတော့ဒါဟာသူတို့မြောက်ပိုင်းနေဆက်ကိုချိမ့်ချောက်လာနိုင်တယ်ဆိုပြီးစိုးရိမ်နေပါတယ်လာမယ့်ဗုဒ္ဓနေ့မလေးရှားမှာရွေးကောက်ပွဲတွေကျင်းပမှာဖြစ်ပါတယ်ဒီခါတော့မဲဆန္ဒရှင်တွေအတွက်ရွေးချယ်စရာနောက်တစ်ယောက်တိုးလာပါတယ်လက်ရှိဂျင်ပေါင်းစုအကိုရှင်ပြိုင်လာသူကတော့အရင်ဝန်ကြီးချုပ်ဟောင်းဒေါက်တာမဟာသီရ်မိုဟာမက်ဖြစ်ပါတယ်သူဟာအသက်62နှစ်တောင်ရှိပြီဖြစ်ပြီးနိုင်ငံရေးစက်ခုံပေါ်ကိုတကြော့ပြန်တက်လာခဲ့တာပါကွန်သွင်းကဆက်ပြောပြမှာပါသူတို့ဒီတက်ရွယ်မှာနိုင်ငံရေးလောကတွေကိုတကြော့ပြန်ဝင်လာတယ်ဆိုတာကအတော့ကိုရှားပါတယ်အသက်62နှစ်ရှိပြီဖြစ်တဲ့မဟာသီးရဟာရိုးကောက်ပွဲမှာအနိုင်ရဖို့မဲဆွယ်စည်းရုံးနာတွေလုပ်နေပါတယ်ရင်းတစ်ခေါက်တူနိုင်ရပြီးသူ့ကိုအာဏာရအောင်မဲပေးခဲ့တဲ့သူတွေတောင်အများစုကတေဆုံးကုန်ကြပါပြီမာတီးယားကလက်ရှိမလေးရှားဝန်ကြီးချုပ်နဲ့သူ့မိမကိုအလွဲသုံးစားမှုတွေနဲ့အကြီးအကျယ်ဝေဖန်တိုက်ခိုက်နေပါတယ်ဘာဖြစ်ကြစမ်းမှာလဲခေါက်ခေါက်သူရဲ့ရွေးကောက်ပွဲဒီမဲဆွယ်ဗီဒီယိုတစ်ခုထဲမှာဝါရင်ဝင်းကြီးချုပ်ဟောင်းကလူငယ်ကောင်လေးတယောက်နဲ့ကောင်မလေးတယောက်ကိုသူ့နေရာဆက်ခံတဲ့သူတွေလုခဲ့တဲ့ပြဿနာတွေကိုဖြေရှင်းဖို့သူဝင်းကြီးချုပ်တာဝန်ပြန်ယူဖို့လိုတယ်လို့ရှင်းပြခဲ့ပါတယ်ဝင်းကြီးချုပ်နာဂျက်ရဇတ်ဟာ 1MDB လို့ခေါ်တဲ့ဆိုးရရမငွေဒေါ်လာဘီလီယံနဲ့ချီတဲ့ကဒေါ်လာတန်းရာနဲ့ချီကိုသူ့ကိုယ်ပိုင်ဘန်စင်းနဲ့ထည့်ခဲ့တယ်လို့စွပ်စွဲခံထားရပါတယ်အတိုက်ခံတက်ကြွလှုပ်ရှားသူတွေကဒီအချက်ကိုမိမောင်းထုတ်ပြီးသူ့ကိုဖြုတ်ချနိုင်နိုင်မယ်လို့ယုံကြည်နေကြပါတယ်။သူတို့ဖြုတ်ချဖို့ကြိုးစားနေတဲ့ဝင်းကြီးချုပ်နာကျက်ဟာဒီယာရုကိုဒေါက်တာမဟာသီးယားထောက်ခံမှုနဲ့ရလာတဲ့သူဖြစ်ပါတယ်။ဝင်းကြီးချုပ်ရာဂျက်ကလည်းနောက်တစ်ချိန်ထပ်ပြီးသူနိုင်ရရင်တံပိုးနဲ့အင်အားတွေစောက်ပေးမယ်ပြီးတော့အနေဆုံးလာဆောင်ငွေတွေတိုးပေးမယ်ဆိုပြီးမဲဆွယ်တာတွေလုပ်နေပါတယ်။ဒီယူကပ်ပွဲမှာဒေါက်တာမဟာသီးယားဝင်ပြိုင်လာတာကပိုပြီးစိတ်လှုပ်ရှားစရာဖြစ်လာပြီးအတိုက်ခံတွေကိုပိုပြီးအားကောင်းလာစေပါတယ်။ဒါပေမဲ့တိုင်းပြည်ရဲ့အုပ်ချုပ်မှုရန်နေရာကိုနှစ်ပေါင်းများစွာဥဆောင်ခဲ့တဲ့သူတယောက်ကတိုင်းပြည်မှာဖြစ်ပျက်နေတာကိုပြုပြင်ပေးဖို့နောက်ကျိန်ပြန်တာဝန်ယူမယ်ဆိုတာကိုတာမန်မလေးရှားပြည်သူတွေကတိတ်သဘောမကျကြပါဘူး I'm not impressed ကျွန်တော်ကသဘောမကျပါဘူးသူတို့တွေကအတူတူပဲဒီပုံထက်ကဒီပဲတွေပါပဲဗျာပြုပြင်ပြောင်းလဲဖို့သူပြန်လာတယ်ဆိုရင်တော့ချက်ချင်းလုပ်လို့မရနိုင်ပါဘူးတဖက်မှာလည်းမဟာသီးယားမိုဟာမက်ကိုမလေးရှားနိုင်ငံရဲ့ခင်မီပြောင်းလဲတွေလုပ်ပေးခဲ့တဲ့ဖခင်ဖြစ်အကြီးအကျယ်ထောက်ခံမှုတွေကရှိနေပါသေးတယ်ဒါပေမဲ့ဒီလိုသူ့ကိုထောက်ခံနေတဲ့မဲတွေနဲ့တိုက်ခန့်လှုပ်ရှားမှုတွေနိုင်မအောင်လုပ်နေတဲ့နိုင်ငံစနစ်ကိုကြော်လာပြီးသူတကြော့ပြန်နိုင်ရမလားဆိုတာကိုတော့မကြခင်တွေ့ရတော့မှာပါကျွန်တော်အောင်တမဖရန်ကီသောမ်ဆန်ဆိုတဲ့ကလင်းငယ်ဟာထူးခြားတဲ့ကလင်းငယ်တယောက်ဖြစ်ပါတယ်သူ့မွေးဖွားတော်ကမိခင်ဖြစ်သူကကိုဝန်24ဘတ်ပဲရှိပါသေးတယ်ဆိုတော့သူဟာလေးလလောက်စောပြီးလူလောကတွေကိုဝင်လာခဲ့တာပါအဲဒီတော့ကဆိုရင်ကိုလေးချင်းကစစ်သူဘူးတလုံးစာလောက်ပဲရှိပါတယ်အဲကြောင့်သူဟာမွေးချိန်မတိုင်ခင်မွေးလာတဲ့ကလေးတွေထဲမှာအသေးငယ်ဆုံးလူတောင်ယူဆထားကြပါတယ်သူ့ကြောင့်ကိုတော့ကိုရင်မောင်ကဆက်ပြောပြပါပါ When he was born he wasn't breathing they had to resuscitate him next to usput him in a little sandwich သူမွေးတော့ငါအသက်မရှိဘူးလေအသက်ရှူဆက်တက်ထားရတယ်ငှက်သေးသေးလေးကြာနေတာပဲသူ့အရေပြားလေးကဟိုဘက်ဒီဘက်ဖောက်မြင်နေရတယ်ရမရပါမလားလို့ကျမတို့စိုးရင်ခဲ့ရတာ၃နာရီကြာဆရာဝန်တွေကုပေးကြတယ်ကျမကတော့နောက်ဆုံးနှုတ်ဆက်ရတော့မယ်လို့ထင်နေခဲ့တာနောက်ဆုံးဖြစ်လာတာတော့တကယ့်ကိုအံ့ဩစရာပါပဲ The next time we see him we'll just be holding him to say bye but he's proved everyone wrong and it's amazing ပြီးခဲ့တဲ့ဆယ်မလကမွေးခဲ့တဲ့ Frankie လေးသူမွေးဖလာပုံကကဲ့ကိုအဆန်းတကျပါသူမိခင် Mitchell ကသူ့ကို Covid 24 ဗတ်နဲ့မွေးခဲ့တာပါ You can do something to make a situation better and that situation was completely helpless and that's put 100% trust in the medical team ပုံမှန်ဆိုရင်တော့ကျွန်တော်တို့တခုခုလုပ်ပေးနိုင်မှာပါအခုလိုအခြေအနေကတော့ကျန်းမာရေးဝန်ထမ်းတွေကိုပဲတရားရဂိုင်းနှုံပုံအပ်ထားရပါတယ်သူတို့သာမရှိရင်တော့အခုလိုကြုံရမှာလည်းမဟုတ်ပါဘူးအခုတော့တနေပြီးတနေကလေးကပိုတိုးတက်လာခဲ့ပါပြီAnd he had no bleeds and they couldn't believe that and then they go scan ne နေတိုင်းသူတို့ကြည့်ပါတယ်သွေးတွေပါတယ်ယိုတာလည်းမရှိဘူးလေ It was amazing it was the best ကျမတို့အတွက်ကတော့အကောင်းဆုံး Christmas ပါပဲ Frank Hugo ကသူ့ပေးတဲ့ကျမရဲ့ဝန်ထမ်းတွေကသူရှင်းတန်းနိုင်ဖို့ခွင်လန်းကတိတ်နေခဲ့တယ်ကလေးကရေးပေါ်ကုသမှုတွေကိုတုံ့ပြန်တာတိတ်ကောင်းခဲ့တယ်လို့ဆိုပါတယ်သူ့မဒယ်လီကလည်းသူရဲ့ချစ်တော်ပါ Hello Frankie boy I'm your big sister သူက Hello ခေါ်ပြီးအမလေးလို့နှုတ်ဆက်တယ်သူ့မောင်လေးကိုဖက်ပြီးဒီနေ့ဟာသူ့အတွက်အကောင်းဆုံးနေ့ပဲလို့ပြောတယ် She said this is the best day of my life ပိုက်တွေအောက်ဆီဂျင်ဘူးတွေသူတက်စရာမလိုတော့ပါဘူး Frankie ဟာအခုတော့
ပြောရှင်ရှင်နဲ့ကျညာမမဖြစ်နေပါပြီ။ကျမတို့တိတ်ကိုကန့်ကောက်နေလို့ထင်ပါတယ်။သူ့ကိုကြည့်လို့ကိုမဝဘူး။သူရှိနေတာတိတ်ကိုပြောရတယ်။သူ့အတွက်ကျမတိတ်ကိုဂုဏ်ယူပါတယ်။ကိုရောအားကစားသမီးကိုဆက်ရှူစားရအောင်ပါခဗျာ။မနေ့ကကစားခဲ့ကြတဲ့ Premier League ပွဲမှာတော့ Champion Manchester City ကအင်္ဂလိပ်မှာ Huddersfield နဲ့ဂိုးမရှိသေးပဲကစားနိုင်ခဲ့ပါတယ်။ပွဲပြီးမှတော့ဒီရသည်အတွက် Champions League Black ကိုကင်ပြောက်ခွင့်ရခဲ့ကြပါတယ်။Man City ကလက်ရှိမှတ်ပေးစရမှာ36ဝက်ပြီး94ပတ်ရထားပြီးဖြစ်ပါတယ်။ Manager Pep Guardiola ဖို့တော့ England မှာပထမဆုံးမှတ်ပေးချန်ပီယံဖြစ်ဖူးခြင်းပါ။သူအရင်က Spain နဲ့ Germany တို့မှာလည်းမှတ်ပေးချန်ပီယံဖြစ်ခဲ့ပူးပါတယ်။မင်းက Arsenal ကတော့အင်္ဂလိပ် Emirates မှာ Burnley ကို5ဂိုးပြတ်နဲ့နိုင်ခဲ့ပါတယ်။နီးပြားကြီး Arsene Wenger ဖို့လည်းသူကိုင်းတဲ့နောက်ဆုံးအင်္ဂလိပ်မှာအနိုင်နဲ့နှုတ်ဆက်သွားနိုင်ခဲ့ပါတယ်။အဲ့ဒီဘက်မှာပရိသတ်တွေကရှင်သစ်လို Maxi Arsen ကျေးဇူးတင်ပါတယ် Arsen ဆိုပြီးတော့နှုတ်ဆက်ခဲ့ကြပါတယ်အသက်68နှစ်ရှိပြီဖြစ်တဲ့ Arsene Wenger ဟာ Arsenal ကို22နှစ်နီးပြလုပ်ပေးခဲ့တာဖြစ်ပြီးသူ့ရဲ့နှုတ်ဆက်မိန့်ခွန်းမလဲအသင်းနဲ့ပတ်သက်လို့ချီးကျူးစကားတွေပြောခဲ့သလိုအနာဂတ်အတွက်လည်းအကောင်းတွေပဲဖြစ်လာလိမ့်မယ်လို့ဆိုသွားခဲ့ပါတယ်အင်္ဂလိပ်ဘောလုံးလောကနီးပြတွေကစားသမားတွေကတော့အုံတောက်သွေးကြောပိတ်လို့ခွဲစိတ်မှုခံယူလိုက်ရတဲ့အရင် Manchester United အသေးရဲ့နီးပြကြီးဆာလက်စ်ဖာဂါဆန်တို့ဆူတောင်းစကားတွေပြောကြားပေးနေကြပါတယ်အသက်86နှစ်ရှိပြီဖြစ်တဲ့ဆာလက်စ်ဖာဂါဆန်ကိုပြီးခဲ့တဲ့စနေနေ့ကစေယုံမှာအရေးပေါ်ခွဲစိတ်မှုပေးခဲ့ရတာဖြစ်ပြီးခွဲစိတ်မှုကလည်းအောင်မြင်ခဲ့ပါတယ်လက်ရှိချိန်မှာတော့ဆာလက်စ်ကိုအထူးကြံပတ်ကုသဆောင်ပါကုသမှုတွေဆက်ပေးနေကြပါတယ်သူက Manchester United အသင်းကိုနီးပြပြည့်26နှစ်ကြာဦးဆောင်ပေးခဲ့ရမှာဆူဖလားဘောင်38ခုဆွခုပေးနိုင်ခဲ့ပြီးပြီးခဲ့တဲ့2013မေလမှာအနားယူသွားခဲ့တာဖြစ်ပါတယ်။ဘူတန်ရဲ့လူကြီးက8သိန်းဝန်းကျင်ပဲရှိပါတယ်။ဒါပေမဲ့အဲ့ဒီမှာဂီတပုံစံမျိုးစုံကိုလက်ခံကြပါတယ်။အခုနာမည်ကျော်လာတဲ့ဆိုတော့တယောက်ကတော့ rap ဆိုတော့ Cousin Doji ပါ။သူဟာအသက်28နှစ်ရှိပြီဖြစ်ပြီး American rap ဆိုတော့ Eminem ကိုကြိုက်ပါတယ်။သူ့သချင်းတွေကလည်းအရက်မွေးရေးဆေးသုံးဆက်မှုကြောင့်လူမှုပြဿနာတွေကြုံရပုံကိုဖော်ကျူးထားတာများပါတယ်။သူ့အကြောင်းကိုရှုစားရအောင်ပါ။Belden Dugi Yakup Hey Cousin Doji ha Bhutan ရဲ့နာမည်ကျော် rapper တစ်ယောက်ဖြစ်ပါတယ်အများဖြင့် Bhutan ဘာသာနဲ့ရေးတဲ့သခင်တွေကိုသူတည်ဆိုလေးရှိပါတယ်သူကြောင်းတည်ဆိုထားတဲ့သခင်တစ်ပုဒ်ကိုတည်ဆိုပြနေတာပါ I do not have a good time as a kid ကလေးဘဝကတော်တော်လေးကိုပင်ပန်းစင်းရဲခဲ့တယ်ကျွန်တော်6နှစ်သားအရွယ်ကလေးကအဖေနဲ့အမေကကွဲသွားခဲ့တာကျွန်တော်ကအမေနဲ့ပဲကြီးမြင့်ခဲ့ရတယ်ငငယ်တုန်းကစီးရင်လွတ်လို့တော်တော်ကိုရုန်းကန်ခဲ့ရတယ်ဒီနေ့ကျွန်တော်ကိုရန်ရောက်တော့အမီနတ်ရဲ့တချင်းဗီဒီယိုတစ်ပုဒ်ကိုကြည့်ဖြစ်တယ်တချင်းစာသားအလုံးကိုအဲ့ဒီတုန်းကတော့နားမလည်ပေမဲ့သူ့ရဲ့စူပုံစူပေါက်ကိုသဘောကျသွားတယ်နောက်ပိုင်းသူ့တချင်းစာသားတွေကိုဖက်ကြည့်တော့ကျွန်တော်ဘဝနဲ့တထီရတယ်ပဲအဲ့ဒီကလေးကသူ့ကိုအားကျခဲ့ရတာကိုကပ်နာအမီနမ်နဲ့မတူတာကသူ့တချင်းနေတဲ့မှာဆဲတာဆိုတာတွေမပါပဲလူငယ်တွေမဲပေးကြဖို့အလုပ်ကြိုးစားကြဖို့တိုက်တွန်းထားတာဖြစ်ပါတယ် So in my songs I mostly talk about my life then I talk about ကျွန်တော်တချင်းအများစုကကျွန်တော်ဘဝအကြောင်းဒီကုန်းရေးဆက်ထားတာပါဆွဲမလျှော့ဖို့နောက်ပြီးမူးရဲ့အရက်နဲ့မကောင်းမှုနှွန်နေတဲ့မှာမနှုံမုန်းစေဖို့ကိုလည်းတည်ဆူထားပါတယ်အကောင်းမြင်ပြီးအလုပ်ကြိုးစားကြဖို့ကိုလည်းပြောထားပါတယ်ကူဆူဆန်ပိုလာချင်းကကျွန်တော်ဘဝအကြောင်းရေးဆက်ထားတာပါ Like an autobiography it goes something like this chilo chitong gup ja gip chi ja gu chida chupachi se nyer ni lu din အဓိပ္ပာယ်ကတော့1989အောက်တိုဘာ22မှာကျွန်တော်ကိုမွေးတယ်။၅နှစ်ထိကျွန်တော်ရွာမှာနေတယ်။ဒါပေမဲ့အခုချိန်ထိဒါရီကိုမှတ်မိနေတော့မယ်။စရဲကျွန်တော်ဘဝကောက်ကြောင်းနေပါ We have this very huge Bollywood influence in our country. ကျွန်တော်စီမှာ Bollywood ရုပ်ရှင်ကားတွေကအတော်လေးလွှမ်းမိုးထားခဲ့ပါတယ်။အခုတော့ကိုရီးယားနဲ့အနောက်နိုင်ငံရင်ကျေးမှုတွေလည်းရေပန်းစားလာပါတယ်။ဒီတော့ကျွန်တော်လိုအလူပညာရှင်တွေကကျွန်တော်ရဲ့ရင်ကျေးမှုတွေကိုစော်ဩဖို့လိုလာပါတယ်။ဗုဒ္ဓဘာသာနဲ့ကျွန်တော်တန်ဖိုးထားတဲ့အရာတွေကိုတချင်းနဲ့မှထည့်ရပါတယ်။ဒါတွေကိုအသက်ရှင်နေပြီးဆက်လုပ်သွားမှာပါ။ My purpose is peace. There's more than just a star. I got no time like the swine. I'm focused on my grind like see that in both Gaia. Nothing can Army skin like Bruce Banner one man army အခုမြင်နေရတာကတော့လူတွေကိုခင်မင်တတ်တဲ့ပင်လယ်ပြန်တကောင်ကြောင်းပဲဖြစ်ပါတယ်သူကရေကုတ်လာတဲ့လူကိုလာနှုတ်ဆက်သွားခဲ့တာပါအခုလိုပြီးဆက်ရုပ်တန်သမီးတွေကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်ခင်ဗျာ